နံပါတ်3ကာမေတုမိစ္ဆာစာရဆိုင်ရာမိကုန်ဖန်ပျုံကလေးထဲတွင်ဒူလောင်ထားသောအမျိုးသားတူဦးတူကိုထိုအမျိုးသားနှစ်မသက်ဆိုင်သောအမျိုးသမီးတယောက်ဤယောနီအတွင်သူယင်းအမျိုးသမီးဤအလိုရဝါယင်းအမျိုးသမီးဤခွင့်ပြုကြရ Twin ပေးခဲ့၍ထိုအမျိုးသမီးမှာပဋိသေရရလာလျင်တိ တုတ်သွေး twin pe thi sia won ညတုတ်သွေးပိုင်းရှင်အမျိုးသား၃တုတ်သွေးအသွင်းခံရသူအမျိုးသမီးဟူသောဤ၃ဦးအ내မိသူမှကာမိတုမိတ်္ဆာစာရကံထိုက်ပါတနီအထပ်ပါမေဂုံဤအဖြစ်မှအောက်ပါအတိုင်းပင်မေဂုံ၌ပါဝင်သော၃ဦးသလုံးပင်ကာမိတုမိတ်္ဆာစာရကံမထိုက်ပါ မထိုင်ကျင်းအကြောင်းမှာကာမိတုမိစ္ဆာစာရာတိခ္ခာဘု္စံညာအင်္ဂါမြားနှင့်မညီသောကြောင့်ပင်ဖြစ်သည်ယင်းအင်္ဂါမြားမှာ၁အဂမဏိယဌာနတ္တာမတ ỏa လိုက်သောအရာဌာနဖြစ်ခြင်း၂ဒေဝနာစိတ်တံမိဝဲလိုသောစိတ်ရှိခြင်း၃မက်ကိနမက္ကပฏิပတ္တိမက်ခေါ်လိန်ဖြင့်လိန်တဲ့သူတွင်ခြင်း လေတာတိယနံตายาချင်းหุตောဣလေးပါပင်ဖြစ်ติโทอิงกาလေးပါတို့တွင်เหล่งเพ่งเหล่งแดตุตวินချင်းหุตောตัตติยาอิงกามาลงวะชุยวินละยะရှိอิโทเปลี่ยนเสยาวหมมาหุเนี่ยเน4อิงกามายะละชุยวินละยะရှိมีเป็นอญุตมิมาหุติอิงกาละชุยวินละยะရှိมี တုတ်တွေးပိုင်ရှင်မှာမူဘာမျှမတိရသဖြင့်အင်္ဂါလေးပါလုံးချုပ်ยွင်းနေသည်ဟု၍ပင်ဆိုရပေမည်ထို့ကြောင့်အသောပါ၃ဦးလုံး၌ပင်ကာမိတုမိစ္ဆာစာရကံမထိုက်ဟုဆိုခဲ့ပေသည်တို့ຢာတွင်လင်ရှိသူဖြစ်လျင်အမျိုးသမီးမှာမူလင်ယောက်ျားကိုလင်ရာတော့ယောက်ပြည်လိမ့်မည်ထို့ကြောင့် လင်ဖြစ်သူဘာသဘောတူလျင်လုံးဝအပြစ်ကင်းหยာ၏ကာမိတုမိဿာสารကံဆိုင်ယာမိကွန်ဤအပြေပြီ၏